ဝစ်စုံတစုံကလူ၄ယောက်ပဲတင်နိုင်ချိန်မှာအမြင့်ပေထောင်ချီပေါ်ကနေပြုတ်ကျနေတဲ့လူ73ယောက်လုံးကိုတယောက်မှကြံကဲတင်နိုင်ခဲ့တဲ့တိုနီမင်းထုံးရဲ့မယုံနိုင်စရာနီးပြူဟာတိုနီမင်းထုံးကလုံးဝမဖြစ်နိုင်ဘူးလို့ထင်ရတဲ့ကယ်ဆယ်ရေးတစ်ခုအောင်မြင်စွာလှုပ်ဆောင်နိုင်ခဲ့ပါတယ်ဒီကယ်ဆယ်ရေးတွင်းမှာသူကလူ73ယောက်ကိုတပြိုင်နက်တည်းကဲတင်နိုင်ခဲ့တာပါဂျာဗစ်ရဲ့တွက်ချက်မှုတွေရဒီဝစ်စုံကလက်တွေ့မှာလူ၄ယောက်ကိုပဲတပြိုင်နက်တည်းတည်ဆောင်နိုင်စွမ်းရှိတာဖြစ်ပါတယ်ဒါပေမဲ့အရှိန်ဟုန်နဲ့ပြုတ်ကျနေတဲ့လူ73ယောက်ရဲ့အသက်ကိုကယ်တင်ဖို့အတွက်တိုနီကအခြေအနေပေါ်မူတည်ပြီးချက်ချင်းပဲညံစင်လိုက်ပါတယ်သူကဝစ်စုံရဲ့စွမ်းရည်တွေကိုသူ့ရဲ့လက်မောင်းတွေစီပြန်လဲလမ်းကြောင်းလွှဲပြီးကောင်းကင်ရဲ့အလယ်မှာသားကောင်အားလုံးကိုတယောက်နဲ့တယောက်ချိတ်ဆက်မိစေမဲ့လျှက်စစ်တန်းလိုက်လူသားကွင်းဆက်တစ်ခုကိုဖန်တီးလိုက်ပါတယ်အခက်အခဲတွေကြားကပဲလူစုတစ်ခုလုံးကိုဘေးကင်းရာစီအောင်မြင်စွာပို့ဆောင်ပေးနိုင်ခဲ့ပါတယ်တကယ်တော့အားသာချက်တစ်ခုကဒီ Mark 42ဝတ်စုံကိုအဝေးရင်းစနစ်နဲ့မောင်းနေနေတာမို့တိုနီကိုတိုင်ကတော့ရုပ်ပိုင်းဆိုင်ရာအရာအန္တရာယ်မရှိခဲ့ပါဘူးအဲ့ဒီနောက်တိုနီရဲ့အမိတ်တစ်ခုတည်းနဲ့တင်ဂျာဗစ်ဟာပျက်စီးနေတဲ့စံအိမ်ရဲ့စနစ်ကိုထိန်းချုပ်ပြီးလျှို့ဝှက်ဥမင်လိုင်ကောင်းတစ်ခုကိုဖွင့်လှစ်လိုက်ပါတယ်တိုနီနဲ့သူ့ရဲ့မဟာမိတ်ဟာမစ်ရှင်မစတင်ပြီးရန်သူခံတပ်ထဲကိုကြိုတင်ထိုးဖောက်ဝင်ရောက်ခဲ့ကြပါတယ်အတွင်းထဲမှာတော့သမ္မတကြီးကမြေပြင်ထက်အမြင့်ကြီးမှာဆွဲချိတ်ခံထားပြီးတရိုက်ထုံးလုံးမှုနဲ့ကုမြက်ခံရတော့မယ့်အခြေအနေရောက်နေပါတယ်ပိုဆိုးတာကဒီစခန်းတစ်ခုလုံးမှာ extremic စွမ်းရည်မြင့်စစ်သားတွေပြည့်နှက်နေတာပါဒါပေမဲ့တိုနီကတော့လုံးဝမစိုးရိမ်ပါဘူးဘာလို့လဲဆိုတော့အခုနောက်ပိုင်းဖြစ်ပျက်လာတော့မယ့်အရာက Iron Man ဝတ်စုံရဲ့ Christmas party ကြီးတစ်ခုလိုဖြစ်လာတော့မှာမဟုတ်ဘူး Mark 8ကနေ Mark 42ထိဝတ်စုံပေါင်း35စုံလုံးကိုတပြိုင်နက်တည်းစစ်ခေါ်ထုတ်သုံးလိုက်ပါတယ်အဲ့ဒီနောက်မှာတော့စစ်ပွဲကြီးကတကယ်ပဲစတင်ခဲ့ပါပြီဝစ်စုံတွေဟာပြစ်မှတ်တွေကိုတော့ခတ်ပြီးအပိအဝတိုက်ခိုက်ရေးမှုတွေဝင်သွားခဲ့ကြပါတယ်Mark 31ကအရင်ဆုံးစတင်တိုက်ခိုက်ခဲ့ပေမဲ့ရန်သူ3ယောက်ရဲ့တပြိုင်နက်တည်းဝိုင်းဝန်းမှုကိုခံရပြီးချက်ချင်းပဲအပိုင်းပိုင်းပြတ်တောက်သွားခဲ့ပါတယ်အဲ့ဒီနောက် Mark 41ကဝင်ရောက်တိုက်ခိုက်ပြီးထောင်ပေါင်းစုံကနေရန်သူကိုအကွက်ကျခွဲထုတ်တိုက်ခိုက်ပါတယ်ရလအနေနဲ့ပောက်ကွဲမှုတွေကြောင့်ဆွေးကြိုးတရားကြီးမငြိမ်မသက်ဖြစ်လာပြီးကြီးမားတဲ့တမဏီတန်းတွေပြိုကျလာပါတော့တယ်တိုနီဟာဖွဲ့စည်းပုံကိုထိန်းညှိပေးဖို့တည်တံ့ဒီဇိုင်းထွင်ထားတဲ့အကြီးစားဝစ်စုံ Mark 38ကိုစီလွတ်လိုက်ပြီးသူ့ရဲ့ hydraulic စနစ်တွေကိုအသုံးပြုကပြိုကျနေတဲ့တမဏီတန်းတွေကိုကိုယ်တိုင်ထိန်းမိထားလိုက်ပါတယ်ဂျာဗီရဲ့ဗဟိုချက်ညှိနှိုင်းမှုအောက်မှာဒီဝစ်စုံတွေဟာစီးကျက်ညီတဲ့စစ်တပ်တစ်ခုလိုလှုပ်ရှားပြီးရန်သူတပ်ဖွဲ့တွေကိုတဖြည်းဖြည်းနောက်ဆုတ်သွားအောင်တွန်းလှန်နိုင်ခဲ့ပါတယ်တိုနီနောက်ဆုံးရောက်ရှိသွားတဲ့အခါမှာတော့မတ်ကြီးပြတယောက်အပြက်အစည်းပုံနဲ့အောက်မှာပိတ်မိနေတာကိုတွေ့လိုက်ရပါတယ်တိုနီမင်းထုံးကသူမကိုကယ်တင်ဖို့လက်လန်းလိုက်တဲ့အချိန်မှာပဲကိုသစ္စာဟာကျမ်းမြင်အောက်ကနေရုတ်တရက်ပေါက်ကွဲထွက်ပေါ်လာပါတယ်သူကသူ့ရဲ့ခန္ဓာကိုယ်ကိုအလွန်အမင်းအပူပီပြီးတိုနီရဲ့စွမ်းအင်ဗဟိုချက် Arc Reactor ကိုထိခိုက်ပျက်စီးအောင်လုပ်ကဝစ်စုံကိုမငြိမ်မသက်ဖြစ်စေခဲ့ပါတယ်ကိုသစ္စာကတိုနီကိုအပြတ်ရှင်းဖို့အနီးကပ်လာတဲ့အချိန်မှာပဲတိုနီရဲ့ဝစ်စုံတွေကနေလျှို့ဝှက်ဓာတ်သွားတစ်ခုထွက်လာပြီးကိုသစ္စာရဲ့လက်မောင်းကိုချက်ချင်းဖြတ်တောက်လိုက်ပါတယ်ဒါပေမဲ့ပြင်းထန်တဲ့အပူချိန်ကြောင့်ဖြတ်တောက်ခံလိုက်ရတဲ့အင်္ဂါအစိတ်ပိုင်းဟာတမဏီကျမ်းပြင်ကိုအရေးပြောစီပြီးမတ်ကြီးပြကိုအောက်ကမီးပင်လေတဲ့စီဆွဲချသွားခဲ့ပါတော့တယ်ဒါကိုမြင်လိုက်ရတဲ့တိုနီကလုံးဝစိတ်လွတ်သွားခဲ့ပါပြီ။သူရဲ့မျက်နှာအမူအရာကလုံးဝပြောင်းလဲသွားပြီးတောင်းကျမ်းတဲ့ဒေါသတွေဖြစ်ပေါ်လာပါတယ်။သူကရှေ့ကိုပြေးဝင်ပြီး Mark 16ကိုဝတ်ဆင်ကရန်သူနဲ့ထိတ်တိုက်ရင်ဆိုင်ပါတယ်။ဒါပေမဲ့တိုနီဟာမြေပြင်ပေါ်ကိုရိုက်ချခြင်းခံလိုက်ရပါတယ်။ကိုတစ္ဆာကတိုနီကိုအဆုံးစီရင်ဖို့ပြင်ဆင်နေတော့မှပဲတိုနီကဝတ်စုံကိုအမြန်ချွတ်လိုက်ပြီး Mark 40တဲ့ကိုချက်ချင်းပြောင်းလဲဝင်ရောက်လိုက်ပါတယ်။အဲ့ဒီဝတ်စုံကနောက်ဖက်တွန်းကန်အားပေးစနစ်တွေပါဝင်ပြီးလေကြောင်းတိုက်ပွဲတွေအတွက်အထူးထုတ်လုပ်ထားတဲ့အတန်ထက်မြန်တဲ့ဝတ်စုံဖြစ်ပါတယ်ဒါပေမဲ့လေကိုသစ္စာကအားကောင်းလို့နေပါတယ်။သူကပြင်းထန်စွာရိုက်နှက်လိုက်တာကြောင့်ဝတ်စုံရဲ့ခြေထောက်ကိုပေါက်ထွက်သွားစေပြီးတကိုယ်လုံးကိုနှစ်ပိုင်းပိုင်းပြစ်လိုက်ပါတယ်။နောက်ဆုံးစက္ကန့်မှာတော့ Mark 42ဟာနောက်ဆုံးမှရောက်ရှိလာခဲ့ပါတယ်။တိုနီကအဲ့ဒီဝတ်စုံကိုချက်ချင်းအချက်ပြလိုက်ပေမဲ့နောက်တစ်စက္ကန့်မှာတော့